ဆွေရှင်များဝီနီဝီနီချိုးဖောက်ရင်ဟိုချိုးယဟန်နာဟိုတကယ်လို့ပေါ့နော်အရှင်များပြောသလိုဆိုရင်အပြစ်မဖြစ်တဲ့ဝီနီတွေဆိုတာရောတပည့်တော်ကဘယ်လိုမျိုးလေ့လာရမလဲရှင်များအပြစ်ဖြစ်ဆိုတာအကုသုံဖြစ်တာပြောတာအကုအဲဟိုဥမာရှင်များရဲ့အဝီနီချိုးဖောက်တယ်ဆိုရင်ဝီနီစီကန်ချိုးပြောက်လိုက်လို့ရှိရင်တရားထုံးရင်မတားဖူတာရဖြစ်တယ်လို့ပြောကြားဘူးလေတကယ်ဆိုရင်အဆိုရင်မတားဖူတာမဖြစ်တဲ့ဝီနီချိုးထဖောက်မှုတွေဆိုတာရှိရလားရှင်အရှိတာပေါ့ तू ကသာသတကအာဘနာအသတကလို့ရှိတယ်လေ तू ကတချို့အာဘတွေက तू ကအကုသို့ဖြစ်တယ်လောကဝိဇ္ဇာအာဘလို့ခေါ်တယ်အဲ့တော့အဲ့ဒီအာဘတွေကြတော့ तू ကတိတိမတိတိ तू အကုသို့ဖြစ်တဲ့အာဘတွေဖြစ်တဲ့ကြောင့်အဲ့ဒီအကုသို့ကမတားဖူတာတားတယ်နော်နောက်အဘတမျိုးကြတော့သူကမသိရင်လည်းတင့်တယ်သိလည်းတင့်တယ်သူကအဲ့တော့မသိလို့တင့်သွားတဲ့အဘကြတော့အကုသို့မဖြစ်ဘူးဟုတ်ပြီနော်မသိလို့တင့်သွားတဲ့အဘကအကုသို့မဖြစ်ဘူးအဲ့လိုဆိုလို့ရှိရင်သူကအကုသို့မပါတဲ့အတွက်ကြောင့်သူကဝီနီတော့အဘတင့်သွားတယ်အကုသို့မပါတဲ့အတွက်ကြောင့်မတားဖို့တာမဖြစ်ဘူးဆိုတာကမသိလို့တင့်သွားတဲ့အဘနော်ပနတိဝိဇ္ဇာအဘလို့ခေါ်တယ်အဘကနှစ်ခုရှိတယ်လောကဝိဇ္ဇာအဘနဲ့ပနတိဝိဇ္ဇာအဘလောကဝိဇ္ဇာဆိုတာကတိတိမတိတိအကုသို့ဖြစ်တဲ့အဘတည်းခုနကလိုခိုးတဲ့ဥစ္စာတို့မိထုံကိစ္စတို့သူများတက်ကိုတတ်တဲ့ဥစ္စာတို့သူတိတိမတိတိအာဟုတဖြစ်တယ်လေ။ယန္တမသည်တရားကိုမလောက်ကောင်းမှုလို့သူတိတိပစေမတိတိပစေခိုးတာနဲ့အာဟုတပဲ။အဲ့အဲ့ဒါကြတော့ဝိနည်းသူမတိလေမတ္တဘုဒ္ဓဖြစ်တယ်။အဲ့လောကဝိဇ္ဇာလို့ခေါ်တယ်။ပဏတိဝိဇ္ဇာဆိုတာကအဲ့လိုမဟုတ်ဘူး။ तू ကဒီဖယားရှင်ကပြင်းလဲလို့ဒါအဘက်တင်သွားတာ။အာဟုတဖြစ်လို့တော့မဟုတ်ဘူး။နော်။ပဏတိဝိဇ္ဇာဥပမာယဟန်တော်တွေဆိုရင်သင်္ကန်းဝေးလို့ရှိရင်ဟိုဒူအောက်ကိုသင်ပိုင်းလက်ချစ်တဲ့အဲသင်္ကန်းဆိုလို့ရှိရင်လက်လေးသိဝေးရမယ်ဒါပြင်းရပေါ်တာက။အဲ့တော့ဒါမဝင်ရင်အာဟုတဖြစ်တာမဖြစ်ဘူးလေဟုတ်လား။အော်ဒါဖျားကဒီလိုဝေ့ရမယ်လို့ဝိပုံဝင်းကြီးကိုသင်ပေးလိုက်တာပဲရှိတာဒီလိုလို့မလုပ်လို့အာဟုတဖြစ်သလားမဖြစ်ဘူးဒါပေမဲ့တမင်တကာတည့်ရတဲ့နဲ့မလုပ်ဘူးဆိုရင်တော့ဖျားရှင်ရဲ့တမင်တညံတော်ကိုမလေးစားတဲ့တရားအာဟုတဖြစ်တယ်ဘယ်လိုလားမသိဘူးအဲ့တော့မသိလို့သူဝတ်တယ်သင်္ကန်းအရှိကြီးဝတ်တယ်ဟိုဒူအောင်ရဟိုးပဲရှင်မျက်စိတွေရောက်သွားတယ် तू မသိဘူးအဲ့ဒါဘာမှမဖြစ်ဘူးလေဆိုတော့အဲကြောင့် तू ကပနတိဝိဇ္ဇာလို့ခေါ်တဲ့ဖျားပညာထားတဲ့ဝိနည်းတချို့ကတိတိနဲ့လွန်ကျွမ်းမှသာလျင်အာဟုတဖြစ်ပြီးတော့ဇာမဖို့ကိုတားတယ်မသိလို့တင့်သွားတဲ့အဘက်တွေကြတော့သာသာမတတ်ဖို့တာမဖြစ်ဘူးအဲ့အဘနှမျိုးခွဲလောကဝိဇ္ဇာနဲ့ပဏတိဝိဇ္ဇာနော်ဒါဆိုရင်ရှင်မငွေကိုင်းတန်ကားတော်တွေဆိုတာတကယ်လို့ပေါ့နော်ဒီပြတော့ငွေကိုင်းဆရာတော်တပါးငွေကိုင်းတယ်ပေါ့ဒါအပြစ်မဖြစ်ဘူးလို့သူ့စိတ်ထဲမှာခံယူထားတယ်ဒါဆိုရင်အဲ့တန်ကားကတရားအားထုတ်ရင်ရောမတ္တာဘုရားဖြစ်လာဗျာချနိုင်တယ် तू အဲ့ဒါကြာရတယ် तू ဇာပေထဲမှာဒီဇာတရူပသိခါဘုကယဟန်တာတော်သိနိုင်တယ်လို့ပါတယ် तू ယဟန်တာတော်သိနိုင်တယ်ဆိုတာတချို့ယဟန်တာတွေကဇာမတက်ဘူးပေါ့နော်ဆရာသမားနဲ့လည်းစနေတကျမနေဘူးယဟန်တာတော်တရားထုတ်တော့ယဟန်တာတော်ဖြစ်သွားတယ်အဲ့တော့ तू ကဝင်းနေမကျွမ်းကျင်တဲ့ခါကျတော့ဒီဝိထုငွေနဲ့ပတ်သက်ပြီးတော့မအပ်မရ तू စီမံတာတွေရှိမယ်ရွှေငွေတော့ तू အလူခံမှာတော့မဟုတ်ဘူးဒါပေမဲ့ဟိုလာလှူတဲ့အခါမှာမပြောမတက်မဆိုမတက်ဖြစ်တဲ့ခါကျတော့အားပဲတင်မယ်ဒါမျိုးပေါ့အဲကြောင့်ဒီယဟန်တမားကဝင်းနေမတင်ဘူးဆရာသမားတွေပြောတာလည်းမကြားဘူးတော့ငွေဒီအလူမခံကောင်းဘူးဆိုတာလုံးဝမသိဘူးနော်ငွေဆိုတာအလူမခံကောင်းဘူးမအပ်စက်ဘူးဆိုတာလုံးဝမသိဘူးမသိတော့ तू ကငွေကိုအလူခံတယ်တင်ထားတယ်တရားထုတ်ရနိုင်တာပဲဘာလို့လဲဆိုတော့ तू မှသိမှမသိတာဒီဇာတရူပသိခါဘုကသူကလောကဝိဇ္ဇာထဲမှာမပါဘူးပဏတိဝိဇ္ဇာထဲမှာပါလားဒါဆိုရှင်မတပည့်တော်ခုနပြောသလိုဆိုဝိနည်းမသိတာဘုမကောင်းလားအော်မဟုတ်ဘူးဇာပေထဲမှာအဲ့ဒီစိတ်ကအကုသို့ဖြစ်သွားပြီသဘောလားမသိဘူးသိအောင်ကျင့်ရမယ်သဘောလားမသိဘူးရူးကိုဥပဒေကိုသိအောင်ကြိုးစားမယ်တောင်မှရဟန်းတိုင်းမှာရှိတယ်အဲကြောင့်အညာတက်ပံပရိပုစိတက်ပံပရိပညိတက်ပံမြတ်စွာဘုရားဟောပြီးသားမေးရမယ်သင်ယူရမယ်လေ့လာရမယ်တမင်တကာကြီးကိုဟိုဒီအဘိဓမ္မာဝိ sorry ဝိနည်းကိုနော်တိသွားလို့ချင်းအကုသို့ဖြစ်မှာဆိုလို့ဆိုပြီးစိတ်ကြီးနေတမင်တကာမတင်ပဲနေတာစိတ်ကိုကအကုသို့ဖြစ်သွားပြီအဲ့ဒီစိတ်ကကိုမတားဖို့တာဖြစ်တော့မှာဘောလားမသိဘူးအဲ့ဒီစိတ်ကမတားဖို့တာဖြစ်တော့မှာအဲ့ဒါဆိုအောင်ယဟန်တပါငွေကိုဟိုငွေကိုင်းတာကိုဟိုခုနလိုတိလို့ဖြစ်စီမတိလို့ဖြစ်စီငွေကိုအလှခံလိုက်တယ်ပေါ့အလှခံတဲ့အခါမှာဟိုတကာတကမကလည်းဒီငွေကចောင်းအတွက်ចောင်းဆောက်ဖို့အတွက်လာလှူလိုက်တဲ့ငွေတခုအဲ့ဒီမှာဒီယဟန်တော်ကနေပြီးတော့ကိုရိုင်းငွေကိုစီမံပြီးတော့မှရင်ဒီចောင်းချစ်မြောက်ရေးမှာဆောက်လုပ်ပေးနေတယ်ဆိုရင်ရောရှင်ပြအဲခုနကဦးသိန်းပြောလိုက်တယ်နော်ဟိုယဟန်တော်ဆရာတော်ကိုဝိထုငွေထားရိုက်ကတ်တယ်ဆရာတော်ကပုဂ္ဂလိကလက်ခံတယ်အဲပုဂ္ဂလိကနဲ့ဆောက်ရင်လည်းလုံးဝမအပ်စက်ဘူးဒါတပတ်နံပါတ်1နောက်နံပါတ်2ကဆရာတော်ကိုလှူတာမဟုတ်ဘူးចောင်းကိုလှူတာအဲဆရာတော်ကသူကပူဇော်သူလက်ခံထားလိုက်တယ်အဲ့ဒါဆိုလို့ရှိရင် तू ကခုနကပြောသလိုခောဘကကိုပေးလိုက်အဲ့ဆိုရင်အဲ့ကြောင့်အသေးတယ်ခောဘကမပေးဘဲနဲ့ဆရာတော်ကိုယ်တိုင်တင်ထားပြီးတော့ဘီလက်မြေတွေဝယ်တယ်ကြောက်တေးတန်တွေဝယ်ပြီးတော့ तू ဆောက်တယ်ဆိုရင်အဲ့ဒါမအပ်တော့ဘူးဘာသာဆရာတော်ကိုယ်တိုင်ဝယ်တဲ့ပစ္စည်းဖြစ်သွားတဲ့အတွက်ကြောင့်နော်အလူရှင်မခိုးရပါပစ္စည်းမှန်မသိပဲဆိုင်မဝယ်ကယဟန်အားလှူဒါန်းပါတယ်ယဟန်မသုံးဆွဲနေလျင်ခိုးရ
ခွေရပါပစ္စည်းမှအလူရှင်မှဖြစ်စေတစုံတူမှဖြစ်စေတည်သွားရဲ့အချိန်မှာမိတို့အတိပေးလျှောက်ထားရပါမည်နီယဟန်၌ဝင်လေးမှုတစုံတရာရှိမရှိသိရှိလိုပါရဲ့ဗျာဟောမရှိပါဘူးဟိုပါပေါ့ဥပမာအဲ့ဒါကတခိုးကနေပြီးတော့ဟိုဘယ်လိုပြောမလဲဘုန်းကြီးစီကိုရောက်သွားတဲ့ပစ္စည်းပေါ့ဟုတ်လားသူများခိုးပြီးတော့လှူတဲ့ပစ္စည်းပဲဆိုပါတော့ဒါတော့ကိစ္စမရှိဘူးတခိုးလှူလို့ရှင်လည်းကိစ္စမရှိဘူးဘာတော့စပေတိုင်းမှာကသူကအဲတခိုးကလူတယောက်ရဲ့ပစ္စည်းကိုခိုးသွားတယ်ဆိုရင်တခိုးလက်ထက်ရောက်သွားအဲ့တခိုးကအဲ့သူ့ပစ္စည်းကတခိုးပစ္စည်းဖြစ်သွားတယ်အဲ့တော့အတခုပစ္စည်းကသူ့ပစ္စည်းတခုအနေနဲ့ဘုန်းကြီးကိုလူတာဖြစ်တဲ့ကြောင့်ဘုန်းကြီးမှအဆက်တယ်။ဘုန်းကြီးပြောကမပါဘူး။တိကန်ရင်လည်းပြန်ပေးကြရလဲမလို့။အကေဟိုကပိုင်ရှင်ကလာတောင်းနေဆိုတော့ပေးရမယ်။ပိုင်ရှင်ကတိသွားတယ်။အရှင်ပြအဲ့ဒါကတပြို့ရူပစ္စည်းပါဗျာလို့တောင်းခိုင်းတော့ပေးရမယ်။မပေးဘဲတော့မနေရဘူး။အဲ့တော့ဟိုတခုလူတဲ့ဆိုရင်လည်းဥစ္စာမေးကြမလို့ဒါဆိုခိုးကပစ္စည်းလာပါဆိုမေးတော့မလို့ပေါ့နော်။ဆိုတာကတော့ဘုန်းကြီးမှဘာပြောကမပါဘူးအဆက်တယ်။အကေပိုင်ရှင်ကတောင်းရင်တော့ပေးကိုပေးရမယ်။အဲ့လိုမျိုးတော့ရှိတယ်နော်။ရှင်ပြတပြို့တော့လောကဟိုဟာဟိုပါလူတွေမှာပေါ့။အာဘုံကြီးလို့လည်းပြောကြရပြယဟန်လို့လည်းပြောကြရတန်ဃာလို့လည်းပြောကြရပြအဲ့ဒီဝိသေသလေးရထူးခြားချက်လေးပြောပြပြပါဗျာအဲ့တော့ဘုံကြီးတန်ဃာဆိုတာကဒီလိုပါတန်ဃာဆိုတဲ့သဘောတရားကသူကယဟန်အများစုကိုတန်ဃာလို့ခေါ်တာတပါးချင်းစီကိုတန်ဃာမခေါ်ဘူးဟုတ်ပြီနော်ဟိုအ ਨੇ ဆုံးဥစ္စာပြတဲ့မှာ၄ပါးကိုခေါ်တယ်ယဟန်၄ပါးဆိုရင်တန်ဃာလို့ခေါ်တယ်ကံဆောင်တဲ့အခါမှာလေအဲဥစ္စာတို့စာပြတဲ့မှာဝိနည်းသဘောတရားရကတပါးဆိုရင်ပုက္ကလလို့ခေါ်တယ်ပုက္ကိုလို့ခေါ်တယ်နှစ်ပါးရယ်သုံးပါးရယ်ဆိုရင်ခိုင်းလို့ခေါ်တယ်။နှစ်ပါးသုံးပါးဆိုရင်ခဏခိုင်းလို့ခေါ်တယ်။လေးပါးဆိုရင်တန်ဃာလို့ခေါ်တယ်။အဲ့တော့အကြောင်းလေးပါးကနေစပြီးတော့ယဟန်အများစုဆိုလို့ရှိရင်တန်ဃာလို့သုံးလို့ရတယ်။နော်။ဥစဉ်တော့ဒါမြန်မာနိုင်ငံတန်ဃာ၊သီလင်္ကာတန်ဃာဟုတ်လား။မဟာဝိဟာရတန်ဃာစသည်ဖြင့်ပေါ့အဲ့လိုတန်ဃာလို့သုံးတယ်ဆိုတာအများကိုခေါ်တာ။တပါးချင်းဆိုလို့ရှိရင်တော့ဆရာတော်ဘုန်းကြီးယဟန်ဦးစင်ဒီလိုပဲခေါ်ရတယ်။နော်။အဲ့တော့တချို့ကအဲ့တန်ဃာလို့သုံးလိုက်လို့ရှိရင်ကိုရင်မပါဘူး။ဥစဉ်တန်ဃာလို့သုံးလိုက်မယ်ဆိုရင်တော့ဒီမညာအပြင်တော့ဦးဇင်းတို့ကိုရင်တွေကထက်ပြောတာပဲအားလုံးပါတာပဲအကြောင်းဦးဇင်းတို့ကြောင်းနေလာပြီဆိုတော့အရှင်ပြတန်ခါဘာတစ်ပါးရှိလဲမေးဦးဇင်းတို့တန်ခါ၄၀၀ကျော်ရှိတယ်လို့ပြောမှာပါဆိုတော့ဦးဇင်းရောကိုရင်ရောပေါင်းပြောမှာအဲ့ဒါမှထပ်ပြီးတော့အရှင်ပြယဟန်လို့မေးခါမှာသာဦးဇင်းတို့ယဟန်ဘာတစ်ပါးကိုရင်ဘာတစ်ပါးခွဲဖြစ်ရတာတန်ခါလို့တာမညာမေးရင်တော့ဒီနေ့ခက်ကတော့ကိုရင်တွေမှာပါသွားတာပဲဟိုကန်ဆောင်တဲ့သဘောမှာဆိုတော့တန်ခါလို့ပြောရင်တော့ကိုရင်တော့မပါဘူးဦးဇင်းတွေကိုပြောတာဒါပေမဲ့ဒီနေ့ခက်ကတန်ခါဆိုတဲ့စကားလုံးအောက်မှာကိုရင်လည်းပါတယ်ဦးဇင်းလည်းပါတယ်တပါးချင်းစီပြောမယ်ဆိုတော့တန်ခါလို့မသုံးမနဲ့ယဟန်လို့သုံးသင့်ပါတယ်နော်ယဟန်ဆရာတော်ဘုန်းကြီးဦးဇင်းတို့သုံးသင့်တယ်တန်ဃာလို့ပြောရင်အများကိုခေါ်တယ်လို့သာမှတ်ထားလိုက်ပါ